မလို့တင်မလို့တဲ့ကျွန်တော်ကထင်တာပါသွားတာတော့တွေ့တာပဲအများလည်းသွားတော့သူ့တော့မကြည့်ဘူးကျွန်တော်တော့ကြည့်နေတာကဘေးရွာသားကြီးအရဲ့မူသမားကြီးအဲ့လာပဲကြည့်တာသူ့တော့ပဲထင်တယ်ကြီးဟိုကကြီးစုရှိတယ်ဆိုတော့မထင်ဘူးပေါ့အဲမထင်ပဲနဲ့သူကဒီလိုအကျင့်ဆိုးရှင်းစားရတာမကောင်းတော့တော့ကျွန်တော်တော့မသိရှာဘူးလေဆိုလို့ရှိရင်သူကမင်းငွေဒီလောက်ဒီလောက်ပေးလိုက်ဒီလောက်ဆိုရင်သူကျင်ညာကျင်နဲ့ရပ်ပြီးဆိုတဲ့ဟာပေါ့နော်ပတ်စံနဲ့ကြည့်ရလိုက်မယ်ဆိုလို့ရှိရင်ဒီတိတ်ခံမယ်နောက်ပြီးပြောမှာပဲလေသမီးကစကားမပြောတတ်ဘူးအဲ့စကားမပြောတတ်ဘူးဆိုတော့ဟိုသမီးကိုဒါမျိုးလှုပ်ပြီးတော့မှပတ်စံယူတယ်ဆိုပြီးတော့ပေါ့နော်အဲ့လိုမျိုးပြောခံမှာပဲကျွန်တော်တို့အမူအရာနဲ့လက်ရည်ချင်းအားနဲ့ပြတဲ့ခါကျတော့ကျွန်တော်တို့ဒီလိုလက်ဝိုင်းပြတယ်ပတ်စံလို့ဆိုတာမလို့ချင်းဘူးတော့ဘယ်လိုအမူအရာပြလဲဆိုတော့ပတ်စံလည်းမလို့ချင်းဘူးလက်ခါပြတယ်လူလို့ချင်းတာကတော့ဒီတနနဲ့လက်ထိတ်နဲ့ထပ်ပြီးထောင်ထဲပဲလူလို့ချင်းတယ်Thank you.